အလုံးမင်္ဂလာပါကျွန်တော်တို့မတွေ့ရတာကြပြီနှစ်လလောက်ရှိပြီဒါပေမဲ့ပြန်လဲတွေ့ဆုံးပြီးနှုတ်ကပတ်တော်ကိုပြောကြဆွေးနွေးခွင့်ရတဲ့အတွက်ကြောင့်ယေရှုတင်ပါတယ်တင်တို့အားလုံးကိုဖတ်ပြကောင်းကြီးချက်ပေးပါစေဒီမနေ့ကျွန်တော်အနေနဲ့ဖခင်ကျွန်တော်ကိုခေါ်တော့အခါဆိုတော့ခေါင်းစဉ်နဲ့ဆိုင်ပြီးတော့ကျွန်တော်အနေနဲ့ပြောချင်ပါတယ်အဓိကကြမ်းချက်ကိုရှင်ယောဟန်ခရစ်ရဲ့ငါအ
Then no delay a cam yapjai, nga ne gualin. Then no de a bear a mugu mia matanaja. Ijancha apian ten no go, papa yan, and yes set to an end at damia, the mimia, pibu and gongi chabiba say. Payan in a general allo a duet, a season sheet. Edward John Payan in a general, the paya general go. ဖြစ်စေခြင်းနဲ့အရာဖြစ်အောင်เนาะကျွန်တော်ကိုခိုင်းတဲ့ခါမှာကျွန်တော်အနေနဲ့ဘုရားကျွန်တော်ရှိပါတယ်ကျွန်တော်သွားပါမယ်ကျွန်တော်လုပ်ပါမယ်ဆိုတာအရေးကြီးပါတယ်။ဘာကြောင့်လဲဆိုတော့ဘုရားအနေနဲ့ကျွန်တော်ကိုတာဝန်တစ်ခုပေးတဲ့အခါမှာကျွန်တော်ကိုဒီတိုင်းပဲပြစ်ထားမှာမဟုတ်ဘူး။ကျွန်တော်တို့နဲ့အတူရှိပြီးတော့ကျွန်တော်ကိုအောင်မြင်ခြင်းပေးမှာဖြစ်တယ်ဆိုတာတွေ့ရပါတယ်။အ
ကောင်းကြီးများချပေးပြီးတော့ကျွန်တော်တို့ခြေလမ်းတိုင်းမှာကျွန်တော်တို့နဲ့တူပါရှိမှာဖြစ်ပါတယ်တခါတလေကျွန်တော်ဖျားကိုမေးခွန်းတွေမေးချင်တယ်ဘာကြောင့်လဲဆိုတော့ကိုကိုကိုအာကိုရဲ့အာမလုံလောက်ဘူးလို့ယူဆတယ်ကိုကိုကို ဘယ်လိုပြမထိုက်တန်ဘူးလို့ယူဆပြီးတော့ကျွန်တော်တို့ဖျားကျွန်တော်တို့ကိုခေါ်တဲ့အခါမှာကျွန်တော်တို့မေးခွန်းထုတ်နိုင်တယ်ဆိုတာတွေ့နိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့တတိယဘုရားဖျားအနေနဲ့အရာအားလုံးကိုတတ်နိုင်တယ်ဆိုတာကျွန်တော်တို့အနေနဲ့မမေ့ဘူးအရေးကြီးပါတယ်အဲ့တော့ကြောင့်အကယ်၍ဖျားအနေနဲ့တော်တယ်လို့တတ်တယ်လို့ပဲ ခေါ်မယ်ခိုင်းမယ်ဆိုရင်ဖရာရဲ့ဘုန်းတော်ထင်ရှားဆက်ဘာမှမရှိဘူးဆိုတာတွေ့ရအဲ့တော့ကြောင့်လူတော်တွေလူတတ်တွေကိုပဲခေါ်မယ်ဆိုရင်ဒီလူတွေအနေနဲ့ငါတော်လို့ဖြစ်တာငါတတ်လို့ဖြစ်တာဆိုပြီးတော့ဖရာရဲ့နာမတော်တောင်းမှချီးမွမ်းမှာမဟုတ်ဘူးဆိုတာတွေ့ရပါတယ်အဲ့တော့ကြောင့်ဒီနေ့မှာဖရာဟာကျွန်တော်တို့တယောက်စီရဲ့အတွင်းအပြင်အားလုံးကိုကောင်းကောင်းနားလည်တယ်ဆိုတာတွေ့ရ ကိုကိုကိုကျွန်တော်တို့တိတာထက်ဖရာကကျွန်တော်တို့ကိုတိတယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဖရာအနေနဲ့သူ့ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ကျွန်တော်တို့ကိုသူ့အနေနဲ့အစွမ်းအစများကိုပေးတယ်ဆိုတာတွေ့ရပါတယ်ဒီအစွမ်းအစတွေကိုကျွန်တော်တို့သုံးလိုက်တဲ့အခါဖရာအနေနဲ့ပို့ပြီးတော့များပြားတဲ့အစွမ်းအစတွေကိုကျွန်တော်တို့ကိုပေးအပ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်အဲ့အတွက်ကြောင့်
ကျောက်ဆရာမရှိဘူးဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဖရာကျွန်တော်တို့ကိုခေါ်တဲ့အခါမှာကြောက်ဆရာမရှိဘူးဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဖရာကျွန်တော်တို့ကိုခေါ်တဲ့အခါမှာကျွန်တော်တို့အနေနဲ့ဆုတောင်းပြီးတော့ဖရာနဲ့နော်မိတ္တဟာယအမြဲဖွဲ့ဖို့အရေးကြီးတယ်ဆိုတာတွေ့ရပါတယ်ကျွန်တော်တို့အနေနဲ့ဖရာရဲ့အမှုတော်မှာထိရောက်ဖို့အောင်မြင်ဖို့ရန် တန်ရှင်းသောဝိညာဉ်တော်တွန်းလောင်းဖို့ကျွန်တော်တို့အနေနဲ့ဆုတောင်းပြီးတော့ဖရာကိုအကူအညီတောင်းဖို့လိုပါတယ်အဲ့အတွက်ကြောင့်ဖရာအနေနဲ့နှုတ်ကပတ်တော်နဲ့စံကျင်ပြီးတော့ဒီမကောင်းတဲ့အသက်တာအပြစ်နဲ့သက်ဆိုင်တဲ့အသက်တာများအဲ့လိုမျိုးအသက်ရှင်ဖို့ကျွန်တော်တို့ကိုဒီအခွင့်မပေးဘူးဆိုတာတွေ့ရပါတယ်နှုတ်ကပတ်တော်အတိုင်းသာကျွန်တော်တို့ကိုအသက်ရှင်ခွင့်ပေးမှာဖြစ်ပါတယ်အဲ့အတွ
Payajano di Mashibade, Payajama di Mashibade, Jano Tuaba me, Jano Loba me, so be the one can nine do to Mapibo Yan, they know Alongo Papia Kongicha Biba say, Amen. Sudan Yao, Papia Inene Kuroshin, Inokabado, Miyako, Suinwea, Dojang, Jai, Inedwe,
Nokopa doko chana ya to ta miya ta mi miya alung di Kuro Atong piu lo do tu miya phe bai Turo alung to e kuro asi sen si bai To do jau Kuro asi sen nai Pa wen nai bi kuro ko do ka Chano si bai Chama si bai Hu Tong piya yo maka be kuro mu do nai pa wen chen a Pien kuro ku Bong do ku ten sha se nai to ta miya ta mi phe Nai bo yang kaunji cha pe ro mu ba Kedoi nama rapian sudang baik pa. Amen.